တရုတ်မွေမြူရေးခြံတွေကနေတန်းတဲ့ချီအမြတ်ရအောင်ဘလို့လဲပတ်နေကြတယ်လေမွေတွေဆိုတာတော်ရုံလူတွေတိတ်ကိုမထီရဲမတူရဲကြပါဘူးဘာလို့လဲဆိုရင်တော့မွေတွေကလူတွေရဲ့အသက်ကိုစက္ကန့်ပိုင်းအတွင်းနှုတ်ယူနိုင်တဲ့တရားတွေဖြစ်တာကြောင့်တချို့ဆိုလှဲ့တော်မကြည့်ပဲဝေးကနေရှောင်ကြပါရီဒါပေမဲ့အခုမြင်တွေ့နေရတဲ့ဒီနိုင်ငံမှာတော့လူအများကမွေသားစားတဲ့နေရာမှာနံပါတ်1ဖြစ်လို့နေပြီးတော့ဒီမွေမြူချင်းကနေတစ်နှစ်ကိုဒေါ်လာ12တန်းကနေတန်း90အထိရှာလို့နေနိုင်တာဖြစ်ပါရီဒါကြောင့်အခုချိန်မှာဆိုရင်မွေမြူရဲတွေကိုလူအများစုကမျက်စိကျကစီးပွားရေးလုပ်ငန်းတွေဖြစ်တွင်ကျဲအောင်လှုပ်လာနေကြတာဖြစ်ပါတယ်။ဒီတော့တရုတ်လူမျိုးတွေမွေတွေကိုဘယ်လိုနေရာမှာအသုံးချပြီးအမြတ်ရအောင်ရှာနေကြတယ်လေ။ဒီလောက်တန်းနဲ့ချီတဲ့မွေတွေကိုသူတို့ဘယ်လိုမျိုးထိမ့်သိမ်းကလူတွေစီကိုရောင်းချနေကြတယ်လဲဆိုတာသိရအောင်ဗီဒီယိုလေးကိုအတူကြည့်လိုက်ကြရအောင်ပါ။အခုဗီဒီယိုထဲမှာမြင်တွေ့နေရတဲ့တရုတ်နိုင်ငံကဈေးစီကြောင်းမှာတော့ကျွန်တော်တို့အားလုံးစိုးရင်ကြောက်ရတဲ့မွေတွေကမှအစိပ်အပြင်းဆုံးလို့သတ်မှတ်ထားနိုင်တဲ့မွေရောက်တွေကိုမွေမြူကတန်းနဲ့ချီအမြတ်ရလို့နေတာဖြစ်ပါတယ်။သူတို့တွေကတနေ့တစ်နေ့ဒီစီးပွားရေးလုပ်ငန်းကနေဒေါ်လာတန်းနဲ့ချီပြီးတော့အမြတ်ဆုံးတွေအများကြီးရလို့နေကြတာဖြစ်ပါတယ်။သူတို့တွေကလူအများကတော့ကြောက်ရတဲ့အစိပ်ပြင်းပါတွေဆိုတဲ့မွေဟောက်တွေကိုဘာမှမဖြစ်တယ်လို့ပဲအကြောက်လည်းမရှိကကင်တွယ်တက်ပြတာဖြစ်ပါတယ်။ကင်တွယ်ရမှာလေသူတို့ရဲ့လက်တွေနဲ့ကင်တွယ်တာဖြစ်ပြီးကျွမ်းကျင်မှုကိုပြသခဲ့ကဒီမွေဟောက်တွေကိုစားတောက်ဆိုင်တွေရဲ့အဓိကဟင်းလျာဖြစ်လာအောင်တင်ဖို့ရောင်းချကြတာဖြစ်ပါတယ်။ဒီရွာမှာတော့မွေတွေကိုဖမ်းဆီးရောင်းချတာစားတောက်တာတွေရဲ့အစုံရိုးရရင်ကျေးမှုတစ်ခုလိုဖြစ်နေကြတာလည်းဖြစ်ပါတယ်။မွေမင်းမီရေလောက်ကင်တာကလေသူတို့ရဲ့ဘိုးဘေးပြပင်တွေကလေးကလက်ဆင့်ကမ်းလာတဲ့အလုပ်တစ်ခုလိုဖြစ်နေကြတာဖြစ်ပြီးမွေတွေကိုကင်တွယ်ပုံကိုကြည့်လိုက်ရင်သူတို့ရဲ့ပညာကဘယ်လောက်ထိရှိမလဲဆိုတာကိုတန်းမြင်နိုင်မှာဖြစ်ပါတယ်။အဓိကအပြင်သူတို့တွေကမွေဟောက်တွေကိုပဲမွေးမြူကြတာဖြစ်ပြီးတော့မွေဟောက်တွေရဲ့လှောင်အိမ်ကိုလည်းလုံနေအောင်ပိတ်ထားရပါတယ်။မွေဖန်းသမားတွေကလည်းအထွေးကြုံရှိကြတဲ့သူတွေဖြစ်ပြီးတော့မွေတွေရဲ့အားနည်းချက်အားသာချက်တွေကိုလည်းကောင်းကောင်းကြီးသိရှိထားမှသာဒီအလုပ်ကိုလောက်ကင်ခွင့်ရကြတာဖြစ်ပါတယ်။အဆိုပါမျိုးမှာနာမည်အကြီးဆုံးတဲ့လူကြိုက်အများဆုံးဟင်းလျာကတော့မွေသားဟင်းလျာကိုမှကျွမ်းကျင်စွာချက်ပြုတ်တက်ကြတဲ့စားတောက်ဆိုင်တွေပဲဖြစ်ပါတယ်။လမ်းတစ်လျှောက်မှာလည်းမွေသားရောင်းချရေးတွေကိုနေရာအများစုမှာတွေ့မြင်ရမှာဖြစ်ပါတယ်။သူတို့တွေကမွေမျိုးစားလိုက်ပေါ်မူတည်ပြီးပုံစံအမျိုးမျိုးနဲ့ချက်ပြုတ်စားတောက်ကြကမိတ်ဆွေတွေရဲ့ကြောက်စိတ်တွေကိုသာဘေးကိုချိတ်ထားလိုက်မယ်ဆိုရင်တေချာပေါက်စားလို့ကောင်းမှာဖြစ်တယ်လို့ဆိုပါတယ်။အဆိုပါဆိုင်တွေမှာစားလို့အကောင်းဆုံးဖြစ်လို့နေတဲ့မွေတွေကတော့မျက်လျှောလို့လူတီများကြတဲ့မွေတွေနဲ့အစိပ်ပြင်းမွေဟောက်ဟင်းလျာတွေပဲဖြစ်ကြတာဖြစ်ပါတယ်။ဒါပေမဲ့မွေဟောက်ဟင်းလျာရဲ့တပွဲစီကမျက်လျှောမွေရဲ့ဈေးထက်10စားလောက်ကိုဈေးနှုန်းကမြင့်လို့နေတာဖြစ်ပါတယ်။ဆိုင်တွေမှာဆိုရင်လည်းကိုစားကျင်တဲ့မွေတွေကိုရွေးချယ်လို့ရတာဖြစ်ပြီးတော့တရုတ်နိုင်ငံရဲ့40%သောဝင်ငွေတွေကဒီမွေဟောက်ဟင်းတွေကနေရရှိလို့နေကြတာဖြစ်ပါတယ်။သူတို့တွေကမွေသားတွေကိုချက်ပြုတ်ပြီးနှလုံးနဲ့သဲချေကိုတော့အရက်သေးကိုထည့်ပြီးတောက်ရင်ပုံမှန်လူတွေထက်ကျန်းမာရေးပိုကောင်းတယ်လို့ဆိုကြပါတယ်။1ကီလိုဖက်လင်မွေတစ်ကောင်ကိုပြန်မြ$30လောက်ရှိနိုင်ပြီးအစိတ်ရှိမွေမျိုးစိတ်တွေဆိုရင်ဒီထက်ပိုရနိုင်ပါသေးတယ်။မွေနဲ့ပတ်သက်ပြီးဆေးတွေလုံနိုင်တယ်လို့အရေကွန်ဈေးကွက်ကနေထက်ဝက်ခန့်သောအမြတ်တွေကိုရှာနိုင်ပြီးမွေအရေကွန်တရေလက်ကင်အိတ်တွေလောက်တဲ့စီကိုလည်းရောင်းချနိုင်ကအသားကိုချက်ပြီးအရေကွန်ကိုရောင်းချနိုင်တာကြောင့်ဂဲတလုံးနဲ့ငှက်နှက်ကောင်ကိုပြစ်နိုင်တာကြောင့်မျိုးမြတ်စွာရမယ့်လုပ်ငန်းတစ်ခုဖြစ်တရုတ်နိုင်ငံမှာလုပ်ကိုင်နေကြတာဖြစ်ပါတယ်။မိတ်ဆွေတို့ဆိုရင်ရောဒီလိုအမြတ်များစွာရနိုင်မယ့်မွေမြူရေးတွေကိုအမြတ်တစ်ခုတည်းကိုကြည့်ပြီးလုပ်မယ်ဆိုရင်လောက်ကိုင်ရကြမလားဆိုတာကို comment လေးမှာရေးပေးခဲ့ကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိအားပေးကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးသွားကြပါဦးနော်။